မြန်မာတပ်မတော်ကကွယ်ဦးစီးချုပ်ဗုဒ္ဓမြို့ကြီးမရောက်လိုက်ဟာမြန်မာနိုင်ငံကိုပထမဆုံးလာရောက်တဲ့ကက်သလစ်ဂိုင်းချုပ်ခွန်းတော်ကြီးပိုရမင်းကြီးနဲ့တင်းနှင်းလာနေမှာတွေ့ဆုံခဲ့ပါတယ်ပိုရမင်းကြီးဖွင့်ဆက်ဟာမြန်မာနိုင်ငံစစ်တပ်အကြီးငယ်နဲ့တင်းနှင်းလာနေညနေပိုင်းကတွေ့ခဲ့တာဖြစ်ပြီးလူဆုံးချင်းကစံအမင်းလေးလောက်ကြာမင်းနဲ့အကြောင်းဘာဒီကနန်းတော်ကသတင်းထုတ်
တွေဖြစ်ပြီးမြန်မာစစ်တပ်ကကျူးလွန်မှုတွေရှိနေတယ်လို့နိုင်ငံတကာအသိုင်းအဝိုင်းကစွပ်စွဲမှုတွေပြုလုပ်နေတာဖြစ်ပါတယ်။လူမျိုးဖြုတ်ရှင်းလင်းရေးလို့ကုလသမဂ္ဂနဲ့အမေရိကန်ပြည်ထောင်စုကရှင်းရှင်းလင်းလင်းပြောဆိုထားတဲ့လူမဆန်တဲ့ရာဇဝတ်မှုတွေကိုမြန်မာလူမျိုးရေးတပ်ဖွဲ့ဝင်တွေကျူးလွန်ခဲ့တယ်လို့ဆိုထားပါတယ်။လေးရက်ကြာမြန်မာပြည်ခင်းစင်တင်မှာပိုရဟမင်းကြီးဟာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဖို့ဗိုလ်တော်ဦးနဲ့ကိုတက်မှတ်ထားခဲ့ပေမဲ့ရန်ကုန်လာတဲ့အချိန်မှာတော့တွေ့ဆုံမဲ့အချိန်ကြီးတွေအပြောင်းလဲဖြစ်ခဲ့ရပါတယ်။